ထိုင်းနိုင်ငံမှာဘဝရေးတာတွေဆိုတော့အဖို့ဘဝတွေအတွက်အပန်းဖြေစကန်တစ်ခုဖြစ်လာနေပြီဆိုတာသိသိပါသလားလူတော်များကထိုင်းနိုင်ငံကိုအလဲသွားဖို့ပဲစဉ်းစားနေကြတာပါဒါပေမဲ့ထိုင်းနိုင်ငံရဲ့စီးပွားရေးလောကမှာရွှေရောင်အခွင့်အလမ်းလို့ခေါ်တဲ့အလုပ်ငန်းတစ်ခုအရှိန်ဟုန်နဲ့တိုးတက်လာနေတဲ့ကိုတော့ယူသိနေပါသေးတယ်အဲ့ဒါကတော့ Higher Nursing Home လို့ခေါ်တဲ့ခင်မီဘိုးဘွားရေးတာဝန်ဆောင်မှုလုပ်ငန်းတစ်ခုပဲဖြစ်ပါတယ်။ဘာကြောင့်ရွှေရောင်ခွင်လန်းလို့ခေါ်တာလဲ။အခုဆိုရင်ကျွန်တော်တို့ကထိုင်းနိုင်ငံကတော့အာရှမှာဒုတိယမြောက်အကြီးရွယ်ကိုဘိုးဘွားတွေညပြလာတဲ့နိုင်ငံတစ်နိုင်ငံဖြစ်လာပါဘူး။ဒါတွေမကလေးပါဘူး။ဥရောပနဲ့ခြားနိုင်ငံမှာရှိတဲ့ချမ်းသာတဲ့တကြီးရွယ်ကိုဘိုးဘွားတွေကသူတို့ရဲ့တမိုးရှိတဲ့အနာယူချိန်တွေကုံဆုံးမှုအတွက်ကိုမှထိုင်းနိုင်ငံမှာရှိတဲ့နာမည်ကြီးစီနီယာကဲစင်တာတွေမှာနာယူကုံဆုံးမှုအတွက်ကိုမှရွေးချယ်လာကြပါတယ်။လူငယ်တွေတကြီးရွယ်ကိုပုံများလာတဲ့အများအိမ်နိုင်ရာရောက်ကျန်းမာရေးဝန်ဆောင်မှုတွေပေးတဲ့ home care စနစ်ကလည်းထိုင်းနိုင်ငံမှာအခုနောက်ပိုင်းဆိုရင်အရန်ကိုမှခေတ်စားလာပါတယ်။ပညာရှင်တွေလူနာပြူတွေတည်းမကပဲနဲ့မှဝေးထွေးတဲ့ကျန်းမာရေးဆောင်ရွက်မှုတွေပေးနိုင်တဲ့သူနာပြုကူတွေကလည်းအခုဆိုရင်ထိုင်းနိုင်ငံကမိသားစုဝင်တိုင်းအတွက်ကိုမရှိမဖြစ်လိုအပ်လာကြပါတယ်။